ါခင်ဗျာမင်္ဂလာပါရှင် VOA TV Magazine စီစဉ်ကကြိုဆိုပါတယ်ရှင် VOA မြန်မာ TV သတင်းတော်အပါအဝင် VOA အရှရုပ်မြင်သံကြားစီစဉ်တွေကိုနေ့စဉ်ဒီအရှ73ဂျူလူးကနေပြီးတော့24နိုင်ပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နိုင်တိုင်းမှာမြန်မာပိုင်းစီစဉ်တက်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့စီစဉ်တက်မပြောင်းခင်ထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်ဒါနဲ့ကိုသားညိုရေဒီနေ့ TV Magazine စီစဉ်မှာဘယ်အကြောင်းအရာကိုတင်ဆက်ပေးမလဲဆိုတာအရင်ဆုံးမိတ်ဆက်ပေးကြရအောင်လားရှင်။ကောင်းပါပြီခင်ဗျာဒီ Syria နိုင်ငံဒါရုတက်နဲ့ဖြတ်သိမ်းရေးနဲ့ပတ်သက်ပြီးတော့ Russia နိုင်ငံရဲ့တန်တမာရေးကြိုးပမ်းဥဆောင်မှုနဲ့ပတ်သက်ပြီးတော့သမ္မတဥဘာဘာကနေပြီးတော့သတိကြီးကြီးနဲ့ကြိုဆိုလိုက်ပါတယ်။ What kind of world will we live in if the United States of America sees a dictator brazenly violate international law with poison gas?And we choose to look at the way Syria ye American ga myet kwe phyu tha lo mya u tan ngin taman ngin chu ba mu ma aw myin kha yin naw American ga ni pyo Syria tong pyan mu sin the shi de su lo tamra Obama ga pyo ba de 2000 taku ni September la 7 ya ni ga Al Qaeda ri ye di a chan phat tai khai mu twin the song ga de tu ri ko gung pyu de a ni ne aw mai pwe a thain ma khan na ri ko American pi dong su ma chin ba ke ba de naw Poland nang ngan Warsaw tak tu ma Dong San Suu Kyi ga ni pyo au chou yi ne phun myu tu tet ye bai maပြည်သူတွေပေါ်ဝင်မှုအခမ်းအခါနဲ့ပတ်သက်ပြီးတော့ကြာသပတေးနေ့တုန်းကဟောပြောပို့ချခဲ့ပါတယ်။ဒီသတင်းနဲ့အတူပဲပြီးခဲ့တဲ့တစ်ပတ်အတွင်းထူးခြားတဲ့နိုင်ငံတကာသတင်းကောက်ထုတ်ချက်တွေကိုတင်ဆက်ပေးဖို့စီစဉ်ထားပါတယ်ခင်ဗျာ။မြန်မာနိုင်ငံရဲ့လွှတ်တော်တွေအတွင်းမှာလွှတ်တော်အမတ်တအူးအနေနဲ့လုပ်ငန်းဆောင်တာတွေထိထိရောက်ရောက်လှုပ်ဆောင်နိုင်ဖို့အတွက်ကြောရောင်နောက်ခံပြုအထောက်ပံ့တွေနှဲပါနေသေးတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုအမျိုးသားလွှတ်တော်အမတ်တအူးကပြောကြားသွားပါတယ်။အလိုတော်ပေါ့တကယ်တမ်းဆိုပြောရရင်တော့အခုဒီနိုင်ငံတွေရောက်လာတဲ့ခါကျတော့ကျွန်တော်တို့အများကြီးကျွန်တော်တို့လိုနေတယ်ဆိုတာသိရတယ်ဒီမှာဆိုရင်လွှတ်တော်အမတ်တယောက်မှာကိုယ်ပိုင်လွှတ်တော်တဲ့ရောက်ရှိတဲ့အချိန်နှစ်နှစ်တာကာလအတွင်းကြုံရတဲ့အနေအထားတွေရွေးကောက်ပွဲကာလမှာလူမှုကိုပေးထားတဲ့ဂရုတွေကိုဘလောက်ဖြည့်ဆည်းပေးနိုင်ခဲ့ပါပြီလဲပြီးတော့လက်ရှိအမတ်တဦးအနေနဲ့2015ရွေးကောက်ပွဲနဲ့ပတ်သက်လို့ဘလောက်ထိမျှော်လင့်ချက်ရှိထားပါသလဲဆိုတာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြု ARD တိုင်းအမျိုးသားလွှတ်တော်အမတ်ဦးသိန်းစွေနဲ့တွေ့ဆုံမေးမြန်းခန်းကိုလည်းရှုစားကြရမှာဖြစ်ပါတယ်ရှင်။သတင်းပတ်စင်တိုင်းတက်ဆက်ပြီးနေတဲ့တက်တဲ့အောင်သတင်းလွှာမှာတော့ဂီတာကနေပြီးတော့ fashion လုပ်ငန်းကိုနေမြေချစ်လိုက်တဲ့အဆူရောရီဟာနာပြီးတော့ဒီ fashion ပြည်လန်းကိုပင်လယ်ကမ်းခြေတဲတောင်ဈေးညံလို့ဖန်တီးပြီးတော့ fashion show ကျင်းပခဲ့တဲ့ New York fashion သတင်းပတ်ဒီလိုကဘာတခွန်းကထင်ရှားကျော်ကြားသူတွေနဲ့လူပညာရှင်တွေရဲ့သတင်းတူတူထွားတွေကိုရှုစားကြရဖို့ရှိပါတယ်ခင်ဗျာ။ကိုသားရေခုပြမဆုံးတော့ပြီးခဲ့တဲ့သတင်းပတ်တွင်မြန်မာနိုင်ငံကဘာတဝမ်ကထူးခြားတဲ့သတင်းတွေကိုအရင်ဆုံးပြောပြချင်အောင်လားရှင်။ကောင်းပါပြီခင်ဗျာ။ဒီသမ္မတဥဘာမကနေပြီးတော့ Syria ရေ Russia ဆိုပြုချက်နဲ့ Syria ရဲ့သဘောတူညီမှုတွေကိုရည်ညွှန်းပြီးတော့အတက်စရာလက္ခဏာတွေဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။2000တခုနှစ် September 17ရက် Al Qaeda အကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုတွေအတွင်းသေဆုံးခဲ့တဲ့သူတွေအတွက်အောက်မေ့ဘွယ်အထိမ်းအခမ်းအနားတွေကို New York, Washington နဲ့ Pennsylvania ပြည်နယ်တွေမှာကျင်းပခဲ့ကြပါတယ်။နောက်အရှေ့ဥရောပသုံးနိုင်ငံခီးစဉ်တွင်ပိုလန်နိုင်ငံကိုရောက်ရှိခဲ့တဲ့ဒေါန်ဆန်းစုကြည်ကမြန်မာအပြောင်းလဲမှာကြုံတွေ့နေရတဲ့နိုင်ငံရေးစီးပွားရေးလူမှုရေးအပြောင်းလဲတွေမြန်မာနိုင်ငံရင်ဆိုင်နေရတဲ့စင်ခေါ်မှုတွေကိုဟောပြောသွားခဲ့ပါတယ်။ Apple နည်းပညာကုမ္ပဏီကြီးကတော့ဈေးဘက်ထဲမှာ iPhone အသစ်နှစ်မျိုးစတင်ပြီးတော့ဖြန့်ချိလိုက်ပါတယ်။ဒီလိုမျိုးထိတ်တန့်ရောက်တဲ့ဒီပတ်တွင်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုဒေါက်ခင်စိုးဝင်းကတင်ဆက်ပေးပါလိမ့်မယ်ခင်ဗျာ။ It's too early to tell whether this offer will succeed. And any agreement must verify that the Assad regime keeps its commitments.American သမ္မတဥဘာမာကစီးရီးယားရဲ့ဓာတ်ရုလက်နက်ဖြတ်သိမ်းရေးရုရှားနိုင်ငံရဲ့တန်တမာရေးဥဆောင်မှုကိုသတိနဲ့ထောက်ခံလိုက်ပါတယ်။ဒါပေမဲ့တန်တမာရေးအရာကြိုးပမ်းမှုမအောင်မြင်ခဲ့ရင်တော့ American ဘက်ကစီးရီးယားတုံ့ပြန်မှုအစင်းသင့်ရှိတယ်လို့ပြောဆိုလိုက်ပါတယ်။သမ္မတဥဘာမာကရုပ်မြင်သံကြားကနေနိုင်ငံတစ်ဝှမ်းလုံးကိုအင်္ဂါနေ့ညကမင်းကွန်းပြောကြရမှာရုရှားနိုင်ငံရဲ့အဆိုပြုချက်နဲ့စီးရီးယားရဲ့သဘောတူညီမှုတို့ကိုရည်ညွှန်းပြီးအားတက်စရာလက္ခဏာတွေဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။အဲ့ဒီသဘောတူညီချက်အရသမရအာဆတ်အစိုးရအနေနဲ့ဓာတ်ရုလက်နက်တွေကိုကုလသမဂ္ဂထံဖျက်ဆီးပစ်ဖို့အနံ့ရမှာဖြစ်ပြီး American ဘက်ကလည်းစီးရီးအရတိုက်ခိုက်မဲ့အစီအစဉ်ကိုရပ်ဆိုင်းထားဖို့ဖြစ်ပါတယ်။ဒီကမ်းလှမ်းချက်အောင်မြင်မလားဆိုတာကတော့ပြောဖို့အချိန်မတန်သေးကြောင်းဒါပေမဲ့အင်အားမတုံးလိုက်ရပဲဓာတ်ရုလက်နက်တွေကိုဖယ်ရှားပစ်ဖို့အလားအလာရှိတယ်လို့သမရဥပမာကမှတ်ချက်ချပါတယ်ရှင်။ His Russian counterpart on Thursday and I will continue my own discussions with President2000ခုနှစ်စက်တင်ဘာ17ရက်နေ့ကအယ်ကိုင်ဒါကျမ်းဖက်သမားတွေရဲ့တိုက်ခိုက်မှုအတွင်းတည်ဆုံးခဲ့သူတွေကိုဂုံပြုတဲ့အနေနဲ့အောက်မေ့ဝဲအထိတ်မှအခမ်းအနားတွေကိုနယူးယောက်ဝါရှင်တန်နဲ့ပင်ဆယ်ဗေးနီးယားပြည်နယ်မှာကျင်းပခဲ့ပါတယ်
Al-Qaeda jampetamari ye sizi mune, di taikai mure dwe, lubang tongdong niba te songe yavare, te songe dure ye, mitazu winwine, mesu ye ha, apain si kantayare, lienwine, wintaikere, World Trade Center asao nama, su yong bi kana jimbake vare, imuroma jimbare kana maro, tamra Obama ne, dutia tamra Joe Biden doga, New York World Trade Center asao ongo, apain si tare lienne, patamazo wintaikere a chain, mene shinai, tongzeng amene ma, nyin te bi karawa puke javare. Pentagon Sitana Jogu, Liene, Windakeyama, they song get to Tiae, Mitazu winwine at two. Pentagon Sitana Joma, Jimpagere, one agent tame Kanagule, Tamara Obama, Day of Kevare, United Airline, Lien Keys and Mac Gose Doma, they song get a key that don't set the une, Lien Muran Kuna Uro Dwele, one agent tame Kanarigu, Lien Piajaya, Pennsylvania Pine, Shanksville Munama, Jimpagazavarishim. Polananga was hot tagduma, don sansujiga, ucho yene, pumyo to de ye by ma, pidure pawimu kanganane patepi, hop your pochagevare. Nyama abjang lema, jungu niare, nengae, siwa yene, lumu ye pjang levi, yen sang niare, sinko muriku, hop your gevare. To the pimp, you yam jang le yima, puezibon chigan ubri, pinsin ye, ye jire jang lene pioso to havare. Was hot tagdune, leg valesa, institute of puwang seasone, nanga yene, pinyai, sure counsel ne, sunu wema, dong sansuji, hop yo gerava, dong sansuji, a good cow, uropa kigaro, nepang yazwa, communist ocho yigani, democracy snego. Majaginga, a twin kubyang lare, a she uropa, nangan regu, lila bupipare, di a she uropa keys emma, Poland, Hungary, ne, chetamara, nangan regu, toyang mira pipare shim. Very many years earlier, a couple of decades. Be any a short child, Lungan, we pomo jevian lazy ye American jetchini, puene, Nimanang and jetchini, dino, Lungan, Puwang sang your dead, the bottom you mood, lemma to wear. Young old mum, Nimanang and jetchini, a thin young grandma, boat hooniga, jimpakevare. American jetchini, a thin eh, a kuma, lemma, ye toby, do ye win the bomb you pillabi me, Nimanang and kitted the maima. So you are zone, Louis de Piao Miazo, the Bawa Bian ye Nagis Monday Matakaki, Natal Nagu Negrega, Nepe Buang Sawyer Muri, she negate, Lu, the Manang and Jetchini, the Oguta, Doctor Tahlashriga, Vuego Pio Piavare, American Jetchini at the Nero, the Manang and Jetchini at the Indre, Wiji ya Tugbanari Ipi, through Junjin at Niadi Darima, Bambo Kuni Pedua Mapidelu. Asha, she lay by ne Uropa Dita Sanya, American Chachini at the Nyon Jayemu, Mark Brislan Gap Yobarishim. This is iPhone 5S. American Nipinya Gomniji Kupite, Apple Gomniga, iPhone, like iPhone, Amyosa at the Namugu, Inga Nega, Zigwe Masati, Mesa Lipare. Now some more smartphone, like iPhone, Zigwe Go, Ramo Nimbo, Drepite, Lusubare. Phone Amyosa at the Namurega. iPhone 5C go, a say, a pia, a wa, by yaw ne, a pew, a yaw nga myo ne, yaw cha ma pye de, lu, Apple ga, inga ne ga, tok po pyo su ba de. Cell phone contract, na ni sa jo chok tu re go, phone de long go, $69 ne, yaw cha pye me, lu su ba de. American ne, Europa, nangan re lao, lu ne mu zi, ma ji la re, ti yaw ne, ta cha nangan re ma, iPhone, like iPhone, yaw a myin de la wo, Apple ga, myo ma ni ba de. Dan bo chi de, iPhone 5S go le, me se pye lai ba de. Any iPhone 5S caro, Apple D train get them yarema, and now a gago, a mere man nizo, phone pied, loop, your so javarishim. Lotta Mataune, a long and down when we go titi of your song, your nine boat where now by any kuni, tau banri, ane ni de lu, muda democracy of Puerto Ye. Aori die a muta lutto, a mat utain swig up your valley. Lutto matu to a bamboo be may yon poem you, muara in a patapi. A chan nina be nine may drench in a poku muri lu a delu utain swig up your valley. Lutto nanga in a pataluaro, lutto wrinkles letter uchin in a parties where poesies where poku sweat hair, time pee a chosen what address or our say tema, gang on lavi summa. A pian larry son I lay melu utain swig are you savare. Muda democracy, a poet of Utokaro, Ludune Yeti, Luetta, Pesi, Pedwabo, so ye,
လုံပိုင်ခွင့်ရှိဖို့လိုပြီးလက်ရှိအနေအထားမှာတော့လုံပေးခြင်းတဲ့ဆန္ဒအတိုင်းလုံမပေးနိုင်သေးဘူးလို့ဆိုပါတယ်။ဒါကြောင့်2015ခုနှစ်ရွေးကောက်ပွဲအတွက်ပြင်ဆင်သွားမယ်လို့ပြောပါတယ်။အမေရိကန်ပြည်ထောင်စုကိုလေးလာရေးခီးရောက်ရှိခဲ့တဲ့အမျိုးသားလွှတ်တော်မှအုပ်သိမ်းဆွေကိုကိုသားညုံကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ကိုသိစေ view လာပြီးတော့အခုမင်းမြန်းတာကိုဖြည့်ချပေးတာကျေးဇူးအများကြီးတင်ပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်ကျွန်တော်မေးချင်တာကအမျိုးသားဒီမိုကရေစီဖွဲ့ချုပ်အနေနဲ့အခုလွှတ်တော်လေးဝင်လာတာအခုနှစ်နှစ်ကျော်ရှိပြီပေါ့နော်။ဟုတ်ကဲ့။အဲ့တော့ကိုသိန်းဆွေအနေနဲ့ရွေးကောက်ပွဲကာလမှာသက်ဆိုင်ရာကိုယ့်ရဲ့နေမြေမှာရှိတဲ့လူတို့ကိုဂရီကုတွေပေးခဲ့တာရှိပါတယ်။အဲ့တော့ဂရီကုတွေကိုဒီနှစ်နှစ်ကျော်ကာလတွေမှာကိုယ့်အကူဘယ်လောက်ထိလုံနိုင်ပြီလဲလို့သုံးသပ်ပြီလဲဗျ။အဲကျွန်တော်တို့ဒီရွေးကောက်ပွဲကာလမှာပြည်သူလူထုနဲ့ကျွန်တော်တို့တွေ့တယ်ကြေးရွာတွေအရောက်ဆင်းတယ်အဲ့ဒီခါမှာကြေးရွာလူထုကိုဒီလက်ရှိဖြစ်ပျက်နေတဲ့ပြဿနာတွေလူတို့တွေခံစားနေရတာတွေကိုလူတို့တွေနဲ့အတူကျွန်တော်တို့အနေနဲ့ရှေ့ရမမမရက်ပြီးတော့ကျွန်တော်တို့ဆောင်ရွက်ပေးမယ်ဆိုတာကိုဂရီပေးတယ်။အဲအဲ့ဒီအတိုင်းပဲကျွန်တော်တို့အခုကျွန်တော်တို့စီမှာဆိုအဓိကလေယာပြဿနာတွေရှိတယ်။နောက်တစ်ခါဒီရေလုံငန်းနေပြဿနာတွေရှိတယ်။အလုပ်ကန်ရှားပါးမှုပြဿနာတွေရှိတယ်။ဒါတွေနဲ့ပတ်သက်လို့တော့ကနလယ်သမားတွေရဲ့ပြဿနာတွေဆိုရင်ကျွန်တော်တို့ဒီစက်ပြိုးစိတ်ချင်းငွေတွေမရဘူး။ဒီတက်ဆိုင်အခက်ခဲရှိနေတဲ့ဒီအနဌာနဆိုင်ရာနဲ့အခက်အခဲဖြစ်နေတဲ့ပြဿနာမျိုးတွေကိုကျွန်တော်တို့ဖြေရှင်းပေးခဲ့ပါတယ်ဝိုင်းပြီးတော့အဲဒီမှာဆိုလယ်သမားထောင်ကျော်ပေါ့ခြေရောက်အုပ်စု၄အုပ်စုကလာပြီးပြောတဲ့အခါမှာကျွန်တော်လိုက်ပြီးတော့ဆောင်ရွက်ပေးတော့အကုန်လုံးအခုတော့ရသွားပါတယ်အဲ့ဒါလည်းတက်နိုင်တဲ့မြဒေတာဆိုင်ရာအာဏာပိုင်နဲ့လည်းညှိပြီးတော့လိုက်ပြီးဆောင်ရွက်ပေးပါတယ်အဲအဲ့ဒီလိုမျိုးကျွန်တော်တို့ဆောင်ရွက်ပေးတယ်အဲနောက်တချို့ဟာတွေကြတော့လည်းတူးချင်းလာတဲ့ဟာတွေမှာလည်းကျွန်တော်ရဲ့နေကဒီအဖွဲ့ကိုပေါ့ယုံဖွဲ့ကိုလည်းပြောထားပါတယ်ပြောပြီးတော့ယုံဖွဲ့ကနေပြီးလိုက်ပြီးဆောင်ရွက်ပေးပါတယ်အဲအဲ့ဒီအပြင်ဒီသဆိုင်ရာဒေတာပြဿနာတွေကိုကြတော့ကျွန်တော်တို့ကဒီမြို့နယ်အုပ်ချုပ်ရေးခရိုင်အုပ်ချုပ်ရေးအဲ့ဒီပုံကိုယ်တွေနဲ့ညှိတယ်ညှိနှိုင်းပြီးလုပ်တယ်သူတို့လည်းမတိုက်နိုင်တဲ့ကိစ္စမျိုးကြရင်တော့လွှတ်တော်ထဲမှာကျွန်တော်တို့အနေနဲ့တင်ပြပါတယ်ဥပမာကျွန်တော်တို့ဒီဆယ်မြောင်းအရင်ကဘာပန်ပေါ့ဆယ်မြောင်းတာတမန်နေပြီးတော့တာတမန်နေနှိမ့်လို့လယ်တွေအေကထောင်ချီပြီးတော့ဟိုရေဝင်ပြီးပျက်စီးနေတယ်အဲ့အဲ့နေရာမှာလယ်သမားတွေဒုက္ခရောက်နေတယ်ကျွန်တော်ဒီလာပြောကြတယ်အဲ့ဒီလိုပြဿနာမျိုးတွေကြတော့ကျွန်တော်လွှတ်တော်ထဲမှာတင်ပြီးတော့ကျွန်တော်ဟိုမေကုံမေးပါတယ်မေးပြီးတော့အဲ့မှာဝင်ကြီးကလည်းဒါတကယ်ဟုတ်တယ်နောက်တစ်ခါအချက်လက်လည်းခိုင်ခိုင်မာမာဖြစ်အောင်လို့အောက်ခြေတွေဆင်းပြီးတော့ကျွန်တော်တို့အချက်လက်ရှာတယ်ရှာပြီးတော့ဒါတွေကိုခိုင်ခိုင်မာမာတင်ပြတဲ့ခါကျတော့ဝင်ကြီးကလည်းဒါဟုတ်ပါတယ်ဆိုပြီးတော့ဒီပြဿနာတွေနဲ့ပတ်သက်ပြီးဒါမှန်ပါတယ်ဆောင်ရွက်ပေးတင်ပါတယ်လို့ပြောပြီးတော့အခုတော့ကျွန်တော်တို့ရန်တရားတွေနဲ့တော့တာတမန်တွေပြန်ဖို့ပြီးတော့ဆောင်ရွက်ပေးနေတယ်လို့ကြားပါတယ်ဟုတ်ကဲ့အဲ့တော့လွတ်တော်ထဲမှာအခုလို့ဆောင်ရွက်တာနဲ့ဆောင်ရွက်ကိုဆောင်ရွက်နိုင်ခဲ့တဲ့အတိုင်းတာပေါ့နော်ဟုတ်ကဲ့ဒီလူတို့အတွက်ကျေနပ်အားရမှုရောရှိလားကျေနပ်အားရတော့တကယ်တမ်းတော့ဒါတွေကပြဿနာဒီထဲကအစိပ်ပိုင်းတစ်ခုပါပဲတကယ်တမ်းတော့ကျွန်တော်တို့လောက်ရမှာတွေကအများကြီးပဲတိုင်းပြည်တစ်ခုလုံးနဲ့ရှင်းလိုက်ရင်ဒါတွေကတည်တည်မွားမွားပါဟိုကျွန်တော်တို့တွေလှုပ်ချင်တာတွေကတော့အများကြီးပဲဒါပေမဲ့ကျွန်တော်တို့ဟိုအစိပ်ပိုင်းတစ်ခုလောက်ကိုသာကျွန်တော်တို့လုပ်နိုင်ပါသေးတယ်ဆက်ပြီးတော့ကျွန်တော်တို့စူးစမ်းရမှာတွေအများကြီးပါပဲအဲ့တော့လွတ်တော်အမတ်တအူးနေနဲ့ဘာလို့ဆိုမြန်မာနိုင်ငံမှာဒီကိစ္စကြောင့်ပါတီစုံဒီမိုကရေစီကင်းကွာခဲ့တာဆယ်စုနှစ်နဲ့ချီပြီးကြာခဲ့ပြီလွတ်တော်မရှိတာလည်းကြာခဲ့ပြီဥပမာလွတ်တော်ပေါ်လာလွတ်တော်လောက်ကြတော့လွတ်တော်အမတ်တအူးနေနဲ့ပေါ့ဒီကိစ္စကကိုယ့်ရဲ့လူအပ်ချက်တွေလို့ကိုလှူရှားဆောင်ရွက်ဖို့လိုအပ်ချက်တွေကိုပါတီကပဲဖြစ်စီလွတ်တော်ကပဲဖြစ်စီဘာအထောက်ပံ့နေဘာအကူအညီတွေလိုလဲဗျ။အာလိုတာပေါ့တကယ်တမ်းဆိုပြောရရင်တော့အခုဒီနိုင်ငံတွေရောက်လာတဲ့ခါကျတော့ကျွန်တော်တို့အများကြီးကျွန်တော်တို့လိုနေတယ်ဆိုတာသိရတယ်။ဒီမှာဆိုရင်လွတ်တော်အမတ်တယောက်မှာကိုပိုင်ရုံးခန်းရှိတယ်။ကိုပိုင်နောက်မှာကျွန်တော်တို့ဒီနောက်ကနေပြီးတော့ပံ့ပိုးဆောင်ရွက်ပေးမဲ့ရုံးအဖွဲ့တွေဆိုတာရှိတယ်။ဆိုဒါတွေကကျွန်တော်တို့အနေနဲ့တကယ်လိုအပ်တယ်။ဘာကြောင့်လဲဆိုတော့လွတ်တော်ကိုယ်စားလှယ်တယောက်ကသူကခုနအောက်ခြေလဲပြေးပြီးတော့ကျွန်တော်တို့ဒေတာပြဿနာတွေလဲဖြေရှင်းမယ်။ဥမာဒီစာတမ်းတွေကျွန်တော်တို့တင်ပြီးတော့တကယ် policy ရဲ့ဒီကိစ္စရက်တွေမှာအရေးကြီးတဲ့ကိစ္စရက်တွေကိုဆောင်ရွက်တော့မယ်ဆိုရင်လဲလွတ်တော်ကိုယ်စားလှယ်စာတွေဖတ်ရမယ်။ဒါမျိုးမဖြစ်အောင်လေ။တကယ်မှလွတ်တော်ကိုယ်စားလှယ်ခေါင်းစဉ်ရပဲ။ဘာတွေလိုတယ်ဘာတွေလိုတယ်ကျွန်တော်တို့ပြောလိုက်ရင်သက်ဆိုင်ရာဒီ data တွေကိုရှာပေးမယ်။ဒီအနောက်ကအဖွဲ့အစည်းအရှိကိုရှိနေရမယ်။ဖွဲ့စည်းဆိုတာကျွန်တော်တို့ဝိုင်းပြီး supporting လုပ်ပေးမယ်။ဒီကျွန်တော်တို့ရဲ့သက်ဆိုင်ရာကိုယ်စားလှယ်တူဦးချင်းစီရဲ့ဒီနောက်ကနေပြီးဆောင်ရွက်ပေးနိုင်မယ့်ရုံးဖွဲ့မျိုးတွေရှိနေရမယ်ခိုင်ခိုင်မာမာရှိနေရမယ်အမဘာသာရက်လိုက်ပေါ့ပါတီတစ်ခုလုံးဆိုပို့ပြီးတော့အရေးကြီးတာပေါ့လေအဲတက်ဆိုင်ရာဘာသာရက်လိုက်စီးပွားရေးဆိုစီးပွားရေးနဲ့ပတ်သက်တဲ့အဲဘာသာရက်ဆိုင်ရာအထောက်ပံ့ပေးမယ့်ပုံကိုယ်တွေနိုင်ငံရေးနဲ့ပတ်သက်ရင်နိုင်ငံရေး policy နဲ့ပတ်သက်ပြီးတော့ဆောင်ရွက်ပေးမယ့်ဥပဒေနဲ့ပတ်သက်တာတွေဒါတွေဟာတကယ်တမ်းမှာတက်ဆိုင်ရာအဖွဲ့အစည်းလိုက် subject လိုက်ကိုကျွန်တော်တို့ရှိနေရမယ်လို့ကျွန်တော်ဒီလိုမြင်နေလေအဲ့ဒီအပိုင်းနေမှာတော့အဲကျွန်တော်တို့ခုနပြောသလိုဟိုထိုက်တင်တဲ့တော့အားဖြစ်အောင်မယ်လို့ကျွန်တော်ထင်ပါတယ်ဒီလိုအခက်အခဲတွေမျိုးကိုဒီလိုကြုံရတဲ့အခက်အခဲတွေခုနကပြောလို့ရုံးမရှိဘူးကိုယ့်ရဲ့လုံထန်တဲ့လူဝင်ရမရှိဒီလိုအခက်အခဲမျိုးတွေလက်တလုံးမှာကိုသိန်းဆွေတို့ဘယ်လိုများဖြေရှင်းပြီးလုပ်ကြလဲအဲ့အဲ့ဒါတော့ကျွန်တော်တို့ခုနကပြောသလိုကျွန်တော်တို့ဒေတာမှာကြတော့ဝိုင်းပြီးတော့ဟိုဆောင်ရွက်ပေးမဲ့ပုံကိုယ်တွေများပါတယ်ကျွန်တော်ကြတော့ကျွန်တော်နောက်ကျောင်းဆရာတယောက်လည်းလုပ်ခဲ့ဘူးတယ်ဒီဟိုနေမြေဒေတာမှာဘာသာတင်ဆရာလည်းလုပ်ခဲ့ဘူးတဲ့ခါကျတော့ကျွန်တော်တို့ဝိုင်းပြီးတော့အားဖြည့်ပေးကြတဲ့အင်အားစုများပါတယ်ဒါပေမဲ့တကယ်တကယ်မှာသူဘာသာရေးဆိုင်ရာကျွမ်းကျင်တဲ့ပုံကိုယ်တွေတော့နည်းသေးတယ်ပေါ့
So ไอ้ဥစ္စာကိုတော့ကျွန်တော်တို့ထပ်ပြီးတော့အားဖြည့်ဖို့လိုပါတယ်အဲ့ဒီအတွက်လည်းကျွန်တော်တို့တတ်နိုင်သမျှစူးစမ်းပြီးပြင်ဆင်နေပါတယ်ဟုတ်ကဲ့ကိုသိန်းစွေအခုဆိုလွတ်တော်ထဲမှာရောက်တာနှစ်နှစ်ကျော်ပြီတော့လွတ်တော်ထဲကအခြေအနေကိုကျင်းနေအားရမှုရှိလားအလားအလာကောင်းနေပေါ့လွတ်တော်တွင်လှုပ်ရှားမှုတွေခုနပြောလို့ပါတီစုံဒီမိုကရေစီအတွက်အလားအလာကောင်းနေလွတ်တော်ထဲမှာမြင်ရတွေ့ရပြီလားအဲ့ဒါကိုဖြေဖို့ကကျွန်တော်တို့တကယ်မြင်တာတော့လွတ်တော်တွေရဲ့အလားအလာကောင်းဆိုတာလွတ်တော်ကိုယ်စားလှယ်တွေရဲ့ဒီရင်ထဲမှာရှိနေတဲ့ကျွန်တော်တို့ဟိုစိတ်ဆန္ဒကအရေးကြီးတယ်အားလုံးကဒီအချိန်မှာကျွန်တော်တို့မြင်ရမှာတိုင်းပြည်အတွက်ပဲကျွန်တော်တို့ကြည့်ရတော့မယ်အဲဒီပါတီဆွဲတွေခဏထားလိုက်နော်ဟိုအဖွဲ့အစည်းဆွဲတွေခဏထားလိုက်ပုဂ္ဂိုလ်တူတယောက်တွေခဏထားလိုက်ကျွန်တော်တို့ဒီအချိန်မှာကြည့်ရမှာတိုင်းပြည်အကျိုးစီးပွားတိုင်းပြည်အကျိုးစီးပွားအတွက်ဆိုရင်အဲ့ဒီရင်ထဲမှာဒီစိတ်တွေတကယ်ကိန်းအောင်မီဆိုရင်တော့โอเคကျွန်တော်တို့နိုင်ငံရဲ့အပြောင်းလဲရဆပြီလို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒီဟာတွေအားကောင်းလာဖို့တူးချင်းစီမှာအားကောင်းလာဖို့အဖွဲ့အစည်းတွေမှာအားကောင်းလာဖို့ဒါတွေကိုဟိုတက်ဆိုင်ရခေါင်းဆောင်တွေကလည်းပြင်ဆင်ရလိမ့်မယ်ဆောင်ရွက်ရလိမ့်မယ်နောက်ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်တူးချင်းကလည်းလုပ်ရပါလိမ့်မယ်ဒါမှသာတမတော်ကိုယ်စားလှယ်နဲ့လွှတ်တော်တွေမှာဆက်ဆံရေးပိုင်းကိုဘယ်လိုရှိလဲဟုတ်တယ်တယောက်အနေနဲ့ပေါ့အဲ့ဒါကစကားစားတော့အခက်အခဲတော်တော်ရှိတယ်ကျွန်တော်တို့စကားပြောဆက်ဆံဖို့တောင်မှပဲနည်းနည်းဝင်လေးပုံရတယ်အခုတော့ကျွန်တော်တို့ကလည်းလွှတ်တော်ထဲမှာဆွေးနွေးတဲ့အခါမှာတမတော်သားတွေအတွက်လည်းကျွန်တော်တို့ဆွေးနွေးတဲ့အခါမှာတမတော်သားတွေဘက်ကလည်းကြည့်ပြီးကျွန်တော်တို့ဆွေးနွေးတယ်အဲ့အဲ့ဒီလိုမျိုးကျွန်တော်တို့ရဲ့ဆွေးနွေးချက်တွေတိုင်းပြည်ပေါ်မှာထားတဲ့စိတ်စင်စနာမှန်မှန်ကန်ကန်နဲ့ဆွေးနွေးချက်တွေအပေါ်မှာမြင်တဲ့အခါကျတော့အခုတော့အရင်နဲ့ဆိုင်တော့အများကြီးကျွန်တော်တို့တောင်းတဲ့တယောက်ဟိုနီးကပ်လာပြီလို့ပြောရမှာပေါ့နော်ဟိုကျွန်တော်တို့ဆွေးနွေးပြီးသွားတဲ့အခါကျရင်တက်မတော်သားကိုယ်စားလှယ်တွေကလည်းအဲဆွေးနွေးတာတွေကောင်းရင်လာပြောပါတယ်အဲကိုသိန်းဆွေဆွေးနွေးတာတွေကောင်းတယ်ဗျာအားရတယ်ကျေနပ်တယ်ဆိုတော့အရင်နဲ့ဆိုင်တော့အများကြီးကျွန်တော်တို့ဟိုလက်ဖက်ရည်ဝိုင်းမှာတော့အတူထိုင်ပြီးစကားပြောနိုင်တဲ့အနေအထားလေးတွေတော့ရောက်လာတော့ဒါအတိုင်းပြည်အတွက်ကောင်းတဲ့လက္ခဏာပါဒါကိုချိန်ရပါတယ်ကျွန်တော်အနေနဲ့တော့ဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော်လာမယ့်2015ယူကောက်ပွဲနဲ့ပတ်သက်လို့နေချင်ပါတယ်ကုသိန်းဆွေလက်ရှိလူငယ်အမတ်တူအနေနဲ့2015ယူကောက်ပွဲနဲ့ပတ်သက်လို့ဘယ်လောက်ထိမျှော်လင့်ချက်ရှိလဲခင်ဗျ2015ယူကောက်ခင်းချင်းတစ်ခုလုံးကိုပြောတာပါနိုင်ငံရေးခင်းချင်းတစ်ခုလုံးဆိုရင်တော့တအားကြီးကျပြန့်နေဒီအချိန်ပိုင်းနဲ့ကျွန်တော်တို့ပြောဖို့ရဆိုရင်တော့ကျွန်တော်တော့2015မတိုင်ခင်2014ကဘယ်လောက်ရှုပ်ထွေးအောင်မလဲဆိုတာကိုလည်းကျွန်တော်တို့ခံမှန်းရအောင်ပါပေါ့နော်2014မှာဖြစ်လာမဲ့ဘလိုတွေလှုပ်ချင်တာလဲ PR စနစ်တွေဆိုတာလဲအတန်တွေထွက်နေတယ်ဆိုတော့ဒီလိုအခြေအနေတွေနောက်တစ်ခါခုနတိုင်းရင်းသားပြဿနာတွေအဲခုနပြောတဲ့ဒီဘာသာရေးပြဿနာမျိုးလေးတွေဒါလေးတွေအားလုံးဟာကျွန်တော်တို့မြင်ကျင်တာကျွန်တော်မြင်စေချင်တာမြင်ကျင်တာကတော့တိုင်းပြည်ရဲ့အပြောင်းအလဲကိုလှုပ်ကြတော့မယ်ဆိုရင်ကျွန်တော်တို့ဒီစိတ်ခံစားမှုတွေနဲ့အလုံးမလုံးစေချင်ဘူးငင်းငင်းတာတာအကူပြောင်းကိုလှုပ်တယ်ဆိုတာအဖွဲ့စည်းတစ်ခုကလည်းလှုပ်လို့မရဘူးဗျကျွန်တော်တို့တက်မတော်ကလည်းတက်မတော်တစ်ခုတည်းနဲ့လည်းလှုပ်လို့မရဘူးအစိုးရအဖွဲ့စည်းတစ်ခုတည်းနဲ့လည်းလှုပ်လို့မရဘူးပါတီတစ်ခုတည်းနဲ့လည်းလှုပ်လို့မရဘူးနိုင်ငံသားတွေအားလုံးဟာတိုင်းပြည်အတွက်ဆိုတဲ့စိတ်ကိုကျွန်တော်တို့အားလုံးရင်ထဲမှာကိန်းအောင်ဖို့လိုတယ်အဲ့ဒီ mindset တွေကျွန်တော်တို့စီမှာအပြေအဝရှိလာပြီဆိုရင်တော့ကျွန်တော်တို့တိုင်းပြည်အပြောင်းလဲခေါင်းကိုကျွန်တော်တို့စနိုင်ပြီအဲ့တော့ခုနပြောသလိုနောက်ဖြစ်လာမယ့်အနေအထားဆိုတာနိုင်ငံရေးမှာကြိုပြီးတော့မှန်းဆရတော့ခက်တယ်ပေါ့လေဒါပေမဲ့ကျွန်တော်မြင်နေတာတော့ကျွန်တော်တို့ဒီပုံစံနေကတော့တိတ်တော့မဖြစ်စေခြင်းဘူးမဖြစ်စေခြင်းဘူးတိုင်းပြည်အပြောင်းလဲကိုညင်ညင်သာသာနဲ့ကူးပြောင်းနိုင်တဲ့အလားအလာကောင်းတွေကိုကျွန်တော်တို့ဖြစ်စေခြင်းတယ်ဒါကြောင့်ပြည်သူလူထုကိုယ်တိုင်ကလည်းပြည်သူလူထုကတည်ပြီးသားဗျပြည်သူလူထုကနိုင်ငံရေးအတွေ့အကြုံတွေအများကြီးရင့်ကျက်ထားပြီးပြီအဲ့တော့ပြည်သူလူထုကဘယ်ချိန်မှဘာလုပ်ရမယ်ဆိုတာသူတို့နားလဲပါတယ်ပြည်သူလူထုကအဆုံးဖြတ်ပေးပါလိမ့်မယ်အဲ့ဒါကိုပြောလင်းထားပါတယ်ဒီသွေးတူးချင်းရဲ့2015နဲ့ပတ်သက်လို့ဘယ်လိုစဉ်းစားထားလဲ2015အတွက်ကတော့ကျွန်တော်တို့ကတော့ဒါကျွန်တော်တို့ကိုဟိုတာဝန်ပေးမယ်ဆိုရင်တော့ကျွန်တော်တို့အခုတည်းကလည်းကျွန်တော်တို့ပြင်ဆင်ပါတယ်ကျွန်တော်တို့တာဝန်ပေးမှာမဟုတ်ဘူးကျွန်တော်တို့ဒီနေရာမှာလွှတ်တော်ကိုယ်စားလှယ်တယောက်ပြည့်ဆက်ပြီးတော့တာဝန်မယူပါလဲကျန်တဲ့သူတွေလုံနိုင်ဖို့အတွက်ကျွန်တော်တို့ပြင်ဆင်နေပါတယ်2015မှာလောက်ရမှာအခုအဓိကတော့ကျွန်တော်တို့ကလူဒုနဲ့ကျွန်တော်တို့မကင်းကွာဘူးလူဒုနဲ့ကင်းကွာတဲ့တနေ့ကတော့ကျွန်တော်တို့ကြာဆုံးမှာပဲပါတီလည်းကြာဆုံးမှာပဲအဲ့တော့ကျွန်တော်တို့လူဒုနဲ့မကင်းကွာဘူးလူဒုရဲ့လိုအပ်ချက်တွေပါလဲလူဒုနဲ့အတူတူရပ်တည်ပေးမယ်ပြီးရင်လူဒုရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ဖြည့်ဆည်းပေးမယ်ဒါအရေးကြီးဆုံးပါအဲ့တော့ကျွန်တော်တို့ကတော့တတ်နိုင်သမျှကြီးလက်ဒေတာတွေအထိအရောက်ဆင်းနေကြီးလက်ဒေတာမှာရှိနေတဲ့လူထုပြဿနာကိုကျွန်တော်တို့လုံနိုင်တဲ့လောက်နဲ့ကျွန်တော်တို့ဝိုင်းပြီးဆောင်ရွက်ပေးတယ်အဲ့တော့တချို့နေရာတွေမှာတော့တကယ်တမ်းပြောရရင်တော့အဲ့ဒီလိုလုံကင်ဆောင်ရွက်ဖို့ဆိုတာကအာဏာရန်တရားအရေးကြီးပါတယ်ကျွန်တော်တို့ကအာဏာမရှိဘူးလေနောက်တစ်ခုလုံပိုင်ခွင့်အာဏာမရှိတဲ့အတွက်လုံပိုင်ခွင့်မရှိဘူးလုံပိုင်ခွင့်မရှိတော့ကျွန်တော်တို့စိတ်သွားတိုင်းကိုမပါဘူးကျွန်တော်တို့ပြည်သူလူထုကိုလုံပေးချင်တာတွေအများကြီးပဲလုံချင်တာတွေဆန္ဒတွေအများကြီးပဲဒါပေမဲ့တကယ်မှာလက်တွေ့ကြကြကြတော့ကျွန်တော်တို့မှာခက်ခဲအများကြီးရှိပါတယ်အဲ့တော့ကျွန်တော်တို့ခုနပြောသလိုတချို့ပြဿနာတွေကိုတော့ဒေတာပြဿနာတွေပေါ်လာရင်အဲကိုယ်တိုင်ကျွန်တော်တို့ကမကထလုတ်ပြီးတော့ငွေကြေးလေးတွေစုတယ်ပြီးတဲ့အခါမှာလိုအပ်တဲ့နေရာဒေတာတွေကိုဝိုင်းပြီးပံ့ပိုးပြီးရအခုတော့ပညာရေးပေါ့လေတချို့နေရာတွေဆိုမှဆိုအခက်ခဲတွေအများကြီးရှိတယ်ကျောင်းလေးတွေဒီကျောင်းလေးတွေကဟိုတရွာနဲ့တရွာသွားဖို့3နာရီလောက်ကြာတယ်ဘွက်သေးရှင်နေမှာအဲ့တော့တို့မသွားနိုင်ဘူးအဲ့တော့ဘာလို့ ਆ လဲဆိုတော့မိဘတွေကလည်းဒီကလေးတွေရဲ့ပညာရေးအတွက်စိုးရင်တော့တို့ကိုယ်တူကိုယ်တာကျောင်းလေးလုံနေတယ်အဲ့ဒီကိုလူကိုယ်တာကျောင်းလေးကလည်းတကယ်တမ်းပြောရရင်လေးဘက်ကိုတာလပတ်လေးပတ်ပြီးတော့ဒဏီမိုးထင်ရကားလေးမလုံမလဲနဲ့ကလေးတွေကမိုးရေထဲမှာစာတင်နေကြတယ်ဒီပြဿနာတွေဆရာတွေ
ငားတဲ့ငွေကြေးခက်ခဲတွေအဲ့ဒါတွေကိုတော့ကျွန်တော်တို့တတ်နိုင်သလောက်ဝိုင်းပြီးတော့ဖြည့်ရှင်းပေးနေပါတယ်ဆရာငားတဲ့ဟာတွေကိုကျွန်တော်တို့စုပြီးတော့စိုက်ပြီးတော့ပေးတာလေးတွေပေါ့ဒါမျိုးလေးတော့လုပ်ပေးနေတယ်ဒါပေမဲ့ဒါတွေကတကယ်လက်တွေ့ကျကျစဉ်းစားရင်တတိုင်းပြည်လုံးရဲ့ပြဿနာနဲ့ခြုံစဉ်းစားရင်ဒါတွေကမဟုတ်သေးဘူးလေအဲ့တော့ပညာရေးကိုတကယ်တမ်းကျွန်တော်တို့မြှင့်တင်တော့မယ်ဆိုရင်ဘတ်ဂျက်သုံးစရိတ်တွေတိုးသုံးရမယ်ပညာရေးသုံးစရိတ်တွေကျောင်းဆရာဆရာမတွေကိုဟိုခုနပြောသလိုဟိုတိုးမြင့်ပြီးခန့်ပေးရမယ်လူကြီးတိုးမြင့်ခန့်ပေးရမယ်ကျောင်းသားနဲ့ဆရာချိုးညီအောင်လုပ်ရမယ်ဒီအပြင်အဲဒီကျွန်တော်တို့ဆရာတွေကိုလည်းဒီတဲ့ပို့ပြီးတော့ကျွန်တော်တို့ teaching method တွေအစားပို့ပြီးတော့ကျွမ်းကျင်အောင်နောက်ဒီလက်လန်းမီအောင်လို့ကျွန်တော်တို့လုပ်ပေးတင်တယ်ခုနကိုသိန်းစေပြောတယ်ကိုလုံနိုင်မှုဆိုအာနာလိုတာဟုတ်တယ်ခုနကကျွန်တော်တို့တွေ့ရတော့အမျိုးသားဒီမိုစီဖွဲ့ချုပ်မှာဒီကခေါင်းဆောင်မှုကဒေါန်ဆန်းစုကြည်လို့ဖြစ်နေတယ်ငွေကမှလည်းဒေါန်ဆန်းစုကြည်ကိုပဲအဓိကမြင်နေတယ်ဟုတ်ကဲ့ခင်ဗျာမျိုးသားဒီမိုစီဖွဲ့ချုပ်မှာကောတကယ်တမ်းဒေါန်ဆန်းစုကြည်လည်းနောက်ထပ်9နှစ်လောက်ဆိုရှင်အသက်တော်ကြီးပြီအခုလိုသွားလာလှုပ်ရှားဖို့ခက်ပါတယ်အဲ့တော့ဟုတ်ကဲ့ဒုတိယလိုင်းခေါင်းဆောင်အနေနဲ့ကောအခုနေနဲ့ခုနေထားမှာစဉ်းစားမိပြီလားကိုသိန်းစွေရဲ့အမြင်အရောဘယ်လိုရှိပါလဲအဲအဲ့ဒါနဲ့ပတ်သက်လို့တော့အန်တီကတော့တောက်လျှောက်ကျွန်တော်တို့ပါတီစပြီးတော့ထူထောင်ကတဲ့ကတော့လူငယ်ကိုတော့သူအမြင်နဲ့စနစ်တကျသူအလေးနဲ့ထားတယ်ဗျကောင်းဆောင်ပါလေကျွန်တော်တို့ကောင်းဆောင်အနေနဲ့ကအလေးနဲ့ထားတယ်ပြင်လဲပြင်ဆင်တယ်ဒါပေမဲ့ခက်တာကရှေးပိုင်းကာလတွေမှာတမင်မွေးရင်ကြားဆိုင်ပေါ့အလုတ်လုတ်ရင်းတယ်ခုနပြောသူထောင်ကြတယ်သူအထဲရောက်သွားတယ်လူအထဲထဲမှာနေအချိန်ကုန်သွားနောက်လွတ်ဆင်သွားတယ်နိုင်ငံခြားတိုင်းပြည်တွေအသီးသီးကိုရောက်သွားတယ်အဲ့ပုံကိုယ်တွေဆိုလဲအခုဆိုရင်ကျွန်တော်တို့ကြားနေရဆိုပညာတတ်ပုံကိုယ်တွေလည်းအများကြီးပါပဲအဲ့ဒီလူတွေပြန်လာနိုင်ဖို့ကိုလည်းကျွန်တော်တို့ကြိုးစားရလိမ့်မယ်ထင်တယ်အဲ့ဒီလူတွေကအမှန်တန်တန်ဖိုးရှိတဲ့လူတွေပါဘာပြောသူတို့တင်ထားတဲ့ပညာရက်တွေသူတို့ပြန်လာနိုင်တဲ့အခွင့်အလမ်းတွေကိုကျွန်တော်တို့ကခိုင်ခိုင်မာမာနဲ့ကျွန်တော်တို့ဒီဘက်ကနေပြီးတော့အာမခံချက်တွေပေးပြီးတော့ပြန်ပြီးတော့ခေါ်တင်တယ်ဒါတိုင်းပြည်အတွက်လေကျွန်တော်တို့အလကားကျွန်တော်တို့အလက်သက်ဖြစ်သွားမဲ့အဲပြဿနာတွေဒါတွေကိုကျွန်တော်တို့ပြန်ပြီးကျွန်တော်တို့ရင်ခွင်နဲ့ပြန်ပွေရလိမ့်မယ်ဒါအရေးကြီးပါတယ်ပါတီတဲမှာကဒုတိယလမ်းလိုင်းထားဖို့ခေါင်းဆောင်မှုအနေနဲ့ကိုကိုသိန်းစွေဘယ်လိုယူဆလဲအဲအဲ့ဒီအတွက်တော့ဒေါန်ဆန်းစုကြည်ပြင်ဆင်နေပါတယ်စ조사နေပါတယ်အတက်နိုင်ဆုံးအဲကျွန်တော်တို့လည်းဒီပုံမှာတော့နောက်မျိုးဆက်တွေကိုလည်းလက်ဆင့်ကမ်းနိုင်ဖို့အတွက်အခုတည်းကတော့စပြီးတော့ကျွန်တော်တို့တင်တန်းနေပေးတယ်လူငယ်စွမ်းရည်မြင့်တင်တန်းလေးတွေလုပ်တယ်အဲနောက်တစ်ခါဒီကျွန်တော်တို့ဆပ်ဖက်အားကောင်းအောင်လို့လက်လန်းမီတော့စောက်စရန်တွေကိုကျွန်တော်တို့ဆိုမိုဘိုင်းစာကြည့်တိုက်လေးတွေလုပ်ပေးတယ်ရွာတွေအထိပေါ့နော်ဒါပေမဲ့ဒီလောက်နဲ့တော့ကျွန်တော်တို့မပြည့်စုံသေးဘူးပေါ့လှုပ်ချင်တာတွေကတော့အများကြီးပါဒါပေမဲ့ကျွန်တော်တို့ရှိနေတဲ့အဲအားနဲ့ကျွန်တော်တို့ဝင်တုပ်ဝင်ဖို့ထမ်းနေရတာ哦အဲ့တော့ကျွန်တော်မြင်ပါတယ်အခက်ခဲတော့နည်းနည်းရှိပါသေးတယ်အဲ့ဒီအတွက်လည်းထိုက်တင်တော့အားထုတ်နေပါတယ်စ조사နေပါတယ်ကိုသိစေ view လာပြီးဖြစ်ချားပြီးတော့ကျေးဇူးအများကြီးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကလည်းကျွန်တော်ပြောခွင့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါ view အရှအစီအစဉ်ကဘာဘလော့ဂါသတင်းတွေကိုတင်ဆက်ပေးနေပါတယ်ထိတ်တန်းသတင်းတွေရေးပါသူတွေအကြောင်းအားလုံးကိုပို့ပြီးနားလည်လာစေဖို့အားလုံးနဲ့ဆက်ဆက်နေတဲ့သတင်းတွေကဘာစက်ခုံကြီးပေါ်ကအထင်ရှားဆုံးဂီတနဲ့နုပညာရှင်တွေဟောလီဝုဒ်နဲ့ရုပ်ရှင်ပိတ်ကားနောက်ွယ်ကသတင်းတွေဘဟုသုတတွေကိုကဘာကြီးနဲ့မိတ်ဆက်ပေးပါစေAmerican ပြည်သူတွေရဲ့အကြောင်းပို့သိဖို့သူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားကဘာကြီးနဲ့ဆက်ဆက်ပေးနေတဲ့ Fury Asia အစီအစဉ်မန္တလေးကြီးအခုတော့ဒီအပတ်စဉ်တက်ဆက်နေကြအစီအစဉ်တစ်ခုအလှည့်ပေးကြအောင်လားဗျာကောင်းပါပြီရှင်အနုပညာရှင်တွေပါဝင်နိုင်ငံတကာကထင်ပေါ်ကြော်ကြားသူတွေရဲ့သတင်းတူတူထွက်ထွားတွေကိုပြပြနေတဲ့တက်တန်အောင်သတင်းလောအစီအစဉ်လှည့်ကြပါပြီရှင်မဲအေးတနာကျော်ကတင်ဆက်ထားပါတယ်ရှင်နယ်နယ်မြို့တော်မှာစက်တင်ဘာလ10ရက်နေ့အင်္ဂါနေ့ကတော့မိုးရေတဲတဲမဲမဲရွာနေတဲ့ကြားကပဲအစိုးရမှလေးရီဟာနာကိုဆွဲလက်နဲ့သူ့ရဲ့ပရိသတ်တွေသူ့ကိုခဏတွေ့ရဖို့မိုးရေရေထဲမှာလာပြီးတော့စောင့်နေခဲ့ကြပါတယ်။ River Island Fashion Away ထဲဆိုင်တွေသူ့ထွင်ပေးထားတဲ့ဒီဇိုင်းတွေစတင်မိတ်ဆက်ရောင်းချတဲ့အခမ်းအနားကိုရီဟာနာကလာပြီးတော့တက်သွားခဲ့တာပါ။ New York Fashion သတင်းပတ်ကိုလည်းတွားခဲ့တဲ့ရီဟာနာက London Fashion သတင်းပတ်မစခင်မှာ London မြို့တော်ကိုကြိုပြီးတော့ရောက်သွားခဲ့တာဖြစ်ပါတယ်။အသက်25နှစ်အရွယ်အစိုးရရီဟာနာဟာလန်ဒန်မြို့တော်အောက်ရှော့လမ်းမပေါ်က River Island ဆိုင်ထဲမှာဝင်ခင်ဆိုင်ပြင်မှာဓာတ်ပုံဆရာတွေသူ့ကိုစောင့်ကြိုအားပေးနေတဲ့ပရိသတ်တွေအတွက်ခဏလေးဟန်ပြပေးခဲ့ပါတယ်အဲ River Island ဆိုင်မှာ Rihanna အပြင်နောက်ထပ်ရောက်လာတဲ့နာမည်ကြီးကတော့ Model Cara Delevingne ဖြစ်ပါတယ်။ Cara က Rihanna ရဲ့အင်ဂျီတွေကိုအားပေးပြီးတော့ Rihanna ဒီဇိုင်းထွင်တဲ့အင်ဂျီနဲ့ဓာတ်ပုံတော်မှာမင်းစင်းမှာဖော်ပြခံရမှုပါတယ်ရှင် I want you in this and then we can put this on your head ဒီလိုနေ့ပိုင်းမှာသူ့ရဲ့အင်ဂျီစတင်ရောင်းချတဲ့အခမ်းအနားကိုတွားတက်ခဲ့တဲ့ Rihanna ကနောက်ပိုင်းမှာတော့အဲ့ဒီပွဲအထိမ်းမှတ်ပါတီပေးခဲ့တာကိုကံကောင်းတဲ့သူ့ရဲ့ပရိသတ်တချို့ပါဝင်ပြီးတော့ဆင်နွှဲခွင့်ရခဲ့ပါတယ်။ပါတီပေးတဲ့ရီဟာနာကနှက်ခမ်းနေပြပြအ
အမေဖြူတောင်းဖွင့်ဂျက်ကက်တို့နဲ့ရီဗာအိုင်လန်ဆိုင်မှာရောင်းချပေးမယ်သူ့ရဲ့အင်ကြီးဒီဇိုင်းတွေကိုဝတ်ပြီးတော့ကြွားခဲ့တာပါဒီလိုသူ့ဒီဇိုင်းထွင်တဲ့အဝတ်ထည်တွေကိုဒီဆိုင်မှာရောင်းချတာဒုတိယအကြိမ်မြောက်ဖြစ်ပါတယ် I was calling River Island like when can I have my stuff I wanted to wear it so badly this is my favorite collection that I designed with River Island so far so Rihanna ကသူ့ရဲ့အင်ကြီးတွေကိုစက်ရုံကချုပ်ပြီးတော့ဘယ်တော့ရောင်းမှလဲဆိုပြီးတစ်ချိန်လုံးမဲ့ River Island ကိုဖုန်းဆက်ပြီးတော့မေးနေရတယ် အရန်ကိုဝတ်ကြည့်ခြင်းနေပြီလို့ပြောသွားပါတယ်။ဒီတစ်ခါဖန်တီးလိုက်တဲ့ဒီဇိုင်းတွေကိုအရင်တစ်ခါကထပ်ပို့ပြီးတော့ကြိုက်ပါတယ်။ဆိုင်မော်တင်ရောင်းတဲ့ထီတောင်မှအဆောက်မနေခြင်းဦးလေ။ကျမကိုယ်တိုင်တကယ်ဝတ်ချင်တဲ့ဒီဇိုင်းမျိုးကိုပဲဖန်တီးခဲ့တာပါလို့ရီဟာနာကပြောပါတယ်။လန်ဒန်အောက်ရှော့လမ်းမဘော်ကရီဗာအိုင်လန်ရဲ့ပင်မဆိုင်ကြီးထဲမှာဖိတ်ကြားခံရတဲ့သူတွေသူ
Biro, any which ye Drego Kuni Piniawa. Rihanna ga tu ye awet the design ni ko myele mahamachin wet twa lo yaung lo fashion ya di kouna ne day out twa da myo ma phit aw twin tha yin lo pyaw bare there several pieces actually to match because I wanted to make tai tan ne dwe win a sin pyin aw pon san myo song phan ni pe tha da ba de sai tai dwe phe wet sin pyo ko wa han phit aw pyin sin lo ya de awet the design ni ba lo pyaw twa bare Party boy ma Rihanna yo model Kara yo tu ye pyaitat twi yo cocktail ti song a yet twi taw pi yo pyaw kae ja ma ni Rihanna ye saung ne saung ya di wet song ni ko September 12 ni ga sa pi yo River Island sai ma yang cha pi ni ba wi shin American fashion designer Tommy Hilfiger ga tu ye nwe u ne nwe ya di 2014 phani mu re ne a song me nwe ya di ko tanin la ni September 9 ye ni ga bin sin nwe kae ba de MBFW လို့အတူကောက်ခေါ်တဲ့နယူးယောက်မြို့က Mercedes-Benz Fashion သတင်းပတ်အတွင်းမှာ Fashion ပွဲတွေကျင်းပနေတဲ့ပင်မနေရာမဟုတ်ဘဲနဲ့နောက်ထပ်နေရာတစ်ခုမှာသူ့ရဲ့ရိုးပွဲကိုကျင်းပခဲ့တာပါ California နေသားသားကန်းကြီးရဲ့အငွေအသက်တွေထင်ရှားစေအောင်လို့သူ့ရဲ့အဝတ်ထည်ဒီဇိုင်းရဲ့ style ကိုမပြတ်မကွက်ထိန်းသိမ်းထားပြီးတော့ Catwalk Fashion လမ်းမကိုလည်းဖလှယ်ကန်းကြီးတဲတောင်ပြင်းလို့ဖန်တီးထားတဲ့နေရာမှာလုပ်ပေးထားတာပါလာမယ့်2014နွေဦးပေါင်းဖက်ရှင်အတွက်အမတန်မားကိုကြိုတင်ပြင်ဆင်တတ်တဲ့ Mr. Hilfiger ကအမေရိကန်နောက်ဖက်ကန်းကြီးကအလောက်လောက်ရှာရှာရှိတဲ့လူနေမှုဘဝပုံစံနဲ့အခိုင်ဒီဇိုင်းတွေဖန်တီးထားတာတွေ့ရပါတယ်။ရေလွှာ၊ shorts, surfing, skates ဒီလိုမျိုးတွေနဲ့ကစားခုံစားကိုနှစ်သက်သူတွေရဲ့ဘဝပုံစံ၊ကျမ်းမာရေးကိုလိုက်စားတဲ့ဘဝပုံစံတွေကိုသူ့ရဲ့ဒီဇိုင်းတွေမှာဖော်ကျူးထားတယ်လို့ပြောထားပါတယ်။ခက်တဲ့အမျိုးသမီးတဦးရဲ့လူနေမှုပုံစံနဲ့အကိုက်ညီအောင်ဖန်တီးထားတာပါလို့လည်းဆိုပါတယ် Well the inspiration for the collection is about all about the west coast it's about California lifestyle it's about surfing skating အရောင်တွေကတော့အရောင်တောက်တောက်ရင်းရင်းကအစားနေစားထားတဲ့ဖွင့်ပတ်ဖြောဖြောရောင်အဆုံးပါဝင်ပါတယ်အဲ့ fashion ရာသီအတွက်သူ့ကြိုက်ဆုံးပိတ်သားကတော့ neoprene လို့ခေါ်တဲ့အားကစားဝတ်စုံအပေါ်ရက်ဝတ်စုံတွေချုပ်တဲ့ဆွဲသားတစ်မျိုးပဲဖြစ်ပြီးတော့သူကအဲ့ဒီပိတ်သားနဲ့သူ့ရဲ့ဒီယာတီအတွက်ဖန်တီးမှုတစ်စုံလုံးကိုချုပ်ထားတာပါ Mercedes-Benz Fashion သတင်းဘက်ကို September 12ရက်နေ့ထိကျင်းပပြီးတော့ Fashion Designer တရားကျော်ပါဝင်ပြသခဲ့ပါတယ်ရှင်ဒီသတင်းဘက်အတွက် TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOE TV စီစဉ်တွေကိုနေ့စဉ်မနက်9:00နာရီတိုင်းမှာစီစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်စီစဉ်သစ်မပြောင်းခင်ထိအချိန်ငိမ့်ထပ်မံထုတ်လွှင့်ပေးနေပါတယ်ရှင် VOE TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာရှင်လန်းချမ်းမြေ့ကြပါစေရှင် Thank you.